ကျွန်တော်အဲ့တုန်းကတိုးဆောင်ဝါသနာပါပြီးတော့တိုးဆောင်ကိုယူတုခဲလူတွေကရမ်းချောကြတယ်ဒီဘက်ခေတ်လိုမျိုးပြင်ဆင်ထားတယ်မရှိဘူး original ကဒါမိုက်စားတွေပေါ့နော်ဒီဘက်ခေတ်မှာဆိုရင်အားလုံးလည်းသိပါလိမ့်မယ်ဘသူပဲထွက်လာအကုန်လုံးကတရုတ်သေးတွေပဲအကုန်လုံးကတစိုက်သေးတွေအဲ့လိုပုံစံမျိုးဆိုတော့ကျွန်တော်ခေတ်ကလူတွေကတော့အလှတွေပို့ပြီးတော့ပြည့်စုံကြတယ်ကျွန်တော်ကြော်ညာလေးဝင်နေတာဒီနှစ်မြန်ဆောင်2003တိုးဆောင်တင်တယ်ကျွန်တော် batch မှာဆိုဝင်းလိုပါမယ်ကြော်ပိုင်မို့တာထက်ပြီးတော့ Mr. Bean ပြီးတော့ပိုးညံပေါ့ဒါယောက်ျားလေးတွေမှာမိန်းကလေးတွေမှာတော့လူပညာလို့ဆက်လုပ်နေတယ်လို့ရှိတာမရှိတော့နော်ကိုရိုင်းတော့ဘာဖြစ်လို့ဆောင်လို့ပါတကယ်လည်းလှုပ်ချင်တာဟုတ်ပါဘူးဘာမှမဟုတ်ပါဘူးတင်းဆောင်ပါပဲအခုက blog ရိုက်မှအကုန်လုံးသိသွားမယ်အရင်တော့ကသူကတင်းဆောင်မယ်အဲ့ခေတ်တုန်းကဒီခေတ်လိုလဲဘုံမဖြစ်သေးဘူးကျွန်တော်ဥမာဇကားတကားရိုက်ဖို့ဆိုလို့ရှိရင် shooting ကိုသွားထိုင်ဆောင်ရတယ်ရှူတင်ထမင်းတွေလည်းကျွေးတဲ့ခါရှိရနော်မကျွေးတဲ့ခါလည်းငတ်တဲ့ခါလည်းရှိတယ်ပြီးလို့ရှိရင်ကိုယ်စင်ရတစ်စင်းနဲ့ပါတာအဲ့မှာရှူတင်မှာ2ရက်လောက်သွားထိုင်ဆောင်ရတာရှိတယ်အဲ့လိုမျိုးပေါ့နော်အဲ့ဒီလူခဲ့တဲ့17မိနစ်ဆိုတော့လေထိုးလိုက်သလိုဖြစ်သွားတာပေါ့နော်တူကတော့ဒါမင်းသားဆိုတော့ဒါဒီတိုင်းပါပဲပုံမှန်တိုင်းပဲဒီပုံမှန်ပဲအားလုံးက27နှစ်သာကြာသွားရဲ့ကိုညီကိုရေပြန်တွေ့တော့ဒီနေရာပဲဒီ location တွေပဲအစာအုပ်တွေတိုးလာပဲရှိတယ်ကျွန်တော်တို့ဒီရုပ်ရှင်အစည်းအဝေးမှာဆိုလို့ရှိရင်ဒီခန်းမတွေပဲဒီနေရာတွေပဲပေါ့နော်လူရွေးဝဲတော့ဆိုလဲဒီထဲမှာဒီခန်းမတွေမှာဒီပြောကြကောင်းပါတယ်အမှတ်တရတွေလည်းအများကြီးပါပဲဟုတ်ကျွန်တော်တို့ကတော့အဓိကမန်မာနာမရှိရင်အကုန်လုံးကအဆင်ပြေတယ်ဗျအဓိကကိုမိုးရစုံဆိုလဲဒါမင်းသားပဲဗျဒါပေမဲ့ကျွန်တော်တို့နဲ့ပြန်တွေ့တဲ့အချိန်ကြာလို့ရှိရင်သူ့မှာဘာရောက်မှမရှိဘူးပဲကျွန်တော်တို့ဟိုညီကိုလိုပဲဒါတခြားညီကိုတွေလည်းအဲ့လိုပါပဲခင်နဲ့လဲဆိုင်တယ်ပြန်တွေ့ရင်ပြီးအဲ့ခေတ်တုန်းကလည်းကျွန်တော်တရုတ်တောင်တင်တန်းမှာတက်ခဲ့တဲ့လူတိုင်းကတကယ်ညီကိုမောင်နှမတွေလို့ကျွန်တော်ပေါင်းကြတယ်ဒါပေမဲ့နောက်တစ်ခုလေးပြောရရင်ကျွန်တော်အဲ့တုန်းကတရုတ်ဆောင်ဝါသနာပါပြီးတော့တရုတ်ဆောင်ကိုယူတုခဲလူတွေကရမ်းချောကြတယ်ဒီဘက်ခေတ်လိုမျိုးပြင်ဆင်ထားတယ်မရှိဘူးပေါ့နော်ဟုတ်တယ်ဒါအကုန်လုံးယောက်ျားရောမိန်းမရောဒီဘက်ခေတ်မှာကြတော့အကုန်လုံးကပြင်လို့ရတယ်ပြောင်းလို့ရတယ်ဒါသူတို့ရဲ့အတားချက်ပေါ့နော်ကျွန်တော်တို့ကအဲ့လိုမျိုးမရှိခဲ့ဘူး original ကဒါမိုက်စားတွေပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအရင်နှမျောခဲ့ရတယ်ကျွန်တော်တို့အဲ့လိုမျိုးကောင်းနေတဲ့အချိန်မှာကျွန်တော်တို့မှာခွင့်ရမရှိခဲ့ဘူးပေါ့နော်အဲ့တော့ဒီဘက်ခေတ်မှာဆိုရင်အားလုံးလည်းသိပါလိမ့်မယ်ဘသူပဲထွက်လာအကုန်လုံးကတရုတ်သေးတွေပဲအကုန်လုံးကတစိုက်သေးတွေအဲ့လိုပုံစံမျိုးဆိုတော့ခစ်ကတိုးတက်မှုအရာတော့ဒီဟာလေးမှာကောင်းချင်းဆိုးချင်းတွေရှိတယ်ကျွန်တော်ခစ်ကလူတွေကတော့အလှတွေပို့ပြီးပြည့်စုံကြတယ်ကျွန်တော်ကြော်ညာလေးဝင်နေတာဟုတ်တယ်ကျွန်တော်မတရားတော့ကျွန်တော်ဒီပြုတ်ဆောင်တင်တဲ့ပြီးသွားတဲ့အချိန်မှာမြမမုတ်ကွန်းဆိုတဲ့ဒီ DVD ကားပေါ့နော်ရိုက်ဖို့ပေါ်လာဦးစင်အောင်မောင်ရိုက်ဖို့ပေါ့အဲ့မှာကျွန်တော်ပြုတ်ဆောင်အစ်စ်တွေပဲဆိုတော့ကျွန်တော်ဒီမြမဒီအစည်းအရုံးကနေပြီးတော့ညီမနိုင်ငံရေးဖြစ်အစည်းအရုံးကနေပြီးတော့ကျင်းပတယ်နှစ်မြန်းဆောင်2000တော့တရုတ်ဆောင်တော်တော်များများအဲ့မှာတရုတ်ဆောင်တင်တဲ့တွားရွတ်ရတယ်အကုန်လုံးကရွေးခံရတယ်ကျွန်တော်လည်းရွေးခံရတယ်တန်းနေလည်းရွေးခံရတယ်ကျွန်တော်ပကံမှာတွားရိုက်ကြတယ်တွားရိုက်တော့ကျွန်တော်ရဲ့ character ကငရမန်ကန်အဲ့တော့ငရမန်ကန်ကလည်းလုံးတစ်ဖက်ပဲကျွန်တော် ID နဲ့ကျင့်တယ်ဟိုရောက်သွားတဲ့အချိန်မှာသမိုင်းဆရာကြီးနဲ့တွေ့တော့အနော်ရထားတို့ကြံစစ်သားတို့ဖေးငလုံးလက်ဖယ်တို့ရိုက်မယ်ဆိုရင်ဆိုလူမင်းနဲ့ငရမန်ကန်မမွေးသေးဘူးကျွန်တော်ကကြိုက်တာပြောက်သွားဟာမွေးတယ်ကြိုက်တာပြောက်သွားကြိုက်တာပြောက်သွားကျွန်မနောက်တော့ရိုတာလည်းပါရိုတာနဲ့ကျွန်တော်နေရာအဲ့ပြက်ဝီပြက်တာနေရာပေါ့နော်အဲ့ရိုတာအရက်ပူကျွန်တော်အရက်ရှည်ရဟုတ်တယ်ရိုတာအဲ့တော့ CGI တွေဘာလည်းမရှိဘူးဟုတ်တယ်ကွန်ပျူတာ effect နဲ့လုပ်မယ်ဆိုတော့အရှည်ကြီးနဲ့အပူလေးနဲ့တော့လုပ်လို့မရဘူးကျွန်တော်ကြိုက်ထပ်ပြောက်သွားပြန်တယ်မင်းဘောရတယ်ပေါ့ကြိုက်တာနှစ်ခုပြောက်တော့ပကံမာကြီးပဲကျွန်တော်တို့အဲ့မှာ3လလောက်နေခဲ့ရတယ်ကျွန်တော်ကအဲ့မှာ shooting ထမင်းအတွက်တုံကင်တွေလိုက်ဝေရတယ်ဟုတ်လားအမတ်တရားအဲ့ဒါကျွန်တော်အမတ်တရားပါဟုတ်ကဲ့ကိုက်ဖို့သွားပဲဒါပေမဲ့ကိုက်ဖို့သွားတယ်အိမ်ကအမျိုးတွေသိရောလဲ DVD ကားရိုက်မယ်ဒါဒရိုက်တာဦးစင်အောင်ရိုက်မယ်ပေါ့နော်ပကံပါပါလေကြီးမူကြီးကြီးပြောသွားတယ်ရှေ့ကိုနော်ငွေကုန်ကြေးကြခံတယ်ဒါပေမဲ့ shooting ရဲ့ delay အထားကြီးသိသွားတယ်ကျွန်တော်အတွေ့အကြုံတွေအများကြီးရတယ်သမင်းတုံငယ်လေးကျွန်တော်တို့ဝေးရတယ်ကျွန်တော်အဲ့တုန်းကကျွန်တော်ရွေးခိုင်းတာကတော့အဲ့ဟိုပါရှင်ဟန်နေရာနဲ့အဲ့မပြည့်နေရပါတော့မပြည့်နေရတော့ဆင်းနေတယ်ဆင်းနေတော့ဆင်းရ3ဆင်းလား5ဆင်းလားမသိဘူးအဲ့ဒါပဲပါတယ်ဒါပေမဲ့ရှင်ရန်လုံးမယ်ဆိုရင်ကတုံးက3လလောက်တုံးတာအဲ့နဲ့ကိုရီးယားလည်းကတော့3လလောက်မတုံးသားကျင်တော့တင်းတဲ့နေပြီဆိုပြီးငပြည့်နေရလေးပေါ့ငပြည့်ရတော့အဲ့ကာရာတာကြောင့်ကိုယ့်ရဲ့စော်ကိုပန်းဦးလွှတ်မဲ့အချိန်မှာကိုကအကြီးကြီးတွေလက်ထဲရနေပြီးတော့သွားကြတာချပြီးတော့အဲ့လိုမှအမှချတော့လဲဟိုဘာလဲအရှင်တိုက်တော့လဲအဲ့လိုပဲဘာလို့အဲ့တုန်းကလည်းလူတွေကအရန်များရွာသားကြီးလည်းခေါ်ရရတယ်အရှင်စင်းတွေမှာအကြီးကြီးတွေနေရာမှာရွာသားတွေအရှင်တိုက်တော့ကတော့ okay ပေါ့နော်တကယ်လေးရတော့ကိုကောင်တကယ်ထုတာအဲ့ကောင်တွေကအာမကိုကကောင်းနေမှုတွေခဏပြန်ကတ်အဲ့လိုခဏတော့ပြန်ရခဲ့တော်တော်လေးပင်ပန်းနေအဲ့3စင်းနဲ့ကိုလေငါတလားကြာတယ်မင်းကတော့3လကြာကျွန်တော်3ရိုက်တော့အဲ့မှာပကံမှာတလားဒါပေမဲ့တော်တော်လေးနဲ့အတွေ့အကြုံတော့ရပါတယ်အဲ့ရှစ်တယ်ကျွန်တော်အဲ့တုန်းကဟိုတငယ်ချင်းတွေပြောတော့ဟိုဘာတွေ့ရလဲဆိုတော့လေဒီဝါသနာပေါ့နော်ဒီဝါသနာအခြေခံလေးကလေ ထိတ်ထဲမှာရိုးသားမှုတွေကစီးဆင်းနေတယ်လို့ခံစားရတယ်သိတယ်မလားဒီလိုလောက်အောင်ပြီးရောလေကျွန်တော်တိတ်ခါကြတာတွေမရှိဘူးမာမာနတွေမရှိတော့ဘူးအဲ့ချိန်မှာလေဒီအလုပ်ကလေးကိုပဲလုပ်ပြီးတော့မှပျော်နေတာလေသွားတွေ့နေရတော့တင်တန်းပြီးွားအချိန်မှာကိုအဲ့တော့ကိုသားမင်းလိုက်ပါတော့ကိုသားထက်ကသူလဲသူတက်ကျွမ်းနဲ့တရောထိုးတာတော့တခြားကန်တိုင်းသူလဲဝင်တိုးကျွန်တော်တို့ဆိုလို့ရှိရင်လည်းအဆက်သွယ်ရင်းနဲ့အရှူတင်နေမှာသွားပြီးတော့ရောင်းဝါးဝါးတွေသွားလို့မင်းလည်း model လုပ်လိုက်ကျွန်တော်လည်း model လုပ်လိုက် model လုပ်တော့ဒီခန္ဓာကိုမဟုတ်ဘူးပေါ့အများကြီးပဲပေါ့နော်ဒီတုပ်ဆောင်တင်တန်းတက်ပြီးသွားပြီမယ်ကျွန်တော်တို့မှာအခွင့်အရေးလည်းမရှိဘူးဥမာအနည်းဆုံးပြောမယ်ဆိုဒီဘက်ခစ်ဆိုလို့ကျင်တာရွှေကြိုတွေပေါ့ရွှေကြိုတွေဆိုလို့ရှိရင်တို့မှအခွင့်အရေးရှိပြီးသားပေါ့နော်ရွှေကြိုလှုပ်လိုက်ပြီးဆိုတာနဲ့နောက်ဆက်တွဲဟာကျွန်တော်တို့မှအဲ့လိုအာမခံခြင်းမရှိဘူးဝါသနာပါလို့သာအချိန်ကုန်ကန်ငွေကိုဖမ်းပြီးတင်တန်းတက်လိုက်ရတင်တန်းပြီးတော့လည်းဘယ်သူမှလည်းကျွန်တော်တို့အဖတ်မလို့ကျွန်တော်ကလိုက်တိုးပါဒါကအမှန်တရားပေါ့အဲ့လိုတိုးရင်ကျွန်တော်တို့ဒီနေရာလေးရဖို့တော့ကျွန်တော်တို့ကကြိုးစားအဲ့တော့ကျွန်တော်တို့ကအများကြီးနေဒီနေပဲမှာအများကြီးစုံနေတယ်နော်။ညကျွန်တော်ခစ်ကြတော့တော့ဇော်ကန်လက်ခစ်ပြောပါတော့နော်။ digital အဲ့တော့ Facebook တို့ပါတော့မပေါ်သေးဘူး။မပေါ်သေးဘူးဆိုတော့အဲ့ဒါလည်းပါမှာပေါ့နော်။ Facebook တို့ပါပေါ်ရင်တော့ပုံပြလည်းမပြီးသေးဘူးပေါ့နော်။ digital ခက်လည်းမရလို့ဖြစ်တော့။ကြားခက်ဖြစ်။ဒါပေမဲ့အဲ့ချိန်မှာတော့ကောင်းအားကောင်းတဲ့ခါဗီဒီယိုကအားကောင်းတယ်။ဗီဒီယိုကောင်းတယ်။ဗီဒီယိုအားကောင်းတယ်ရော။ဦးကျော်ရင်တို့ကိုသားကြီးတို့အရန်ဥသာဖြစ်တယ်။ကျွန်တော်လည်းဖြစ်လာဗီဒီယိုဈေးကွက်လည်းပြတ်သွား။ဒါမှမဟုတ်လောကကြီးကိုမဆုံးလောက်နိုင်တော့အခုချိန်ဒီနောက်တနေရာနေလို့ကျွန်တော်တို့ကသွားနေရတာပေါ့နော်အခုကျွန်တော်စိတ်နာရေပုံပေါက်နေလားပြောနေရမယ်အဲ့ဒီတော့ခံရတဲ့ဟာကိုပြောရင်လည်းနာကြီးရလည်းမရှိဘူးတင်းတာလည်းမရှိဘူးဟာသားတစ်ခုလိုပဲပြန်ပြောနေဘာလို့ကိုကဟိုကြည်ကြည်နဲ့ကြီးဒီလောကထဲရောက်လာအဲ့တော့တော့မသိဘူးနော်အဲ့တော့မသိအဲ့လိုကြီးဖြစ်မယ်လည်းမသိဘူးဖြစ်ပြီးဝိုင်းလည်းနားကောင်းမှလည်းမသိဘူးပြောနေရတာဟိုကဒီရှူတင်မှာကိုစင်တစင်ပဲပါလေရှူတင်မှာအဲ့လိုထိုင်ဆောင်ပြီးသူများရိုက်တာတွေအဲ့လိုမစလေးအဟောင်းသားနဲ့ကြည်နေရရင်ပျော်နေတာပေါ့နော်အခုလည်းဒီတိုင်းပါပဲအခုလည်းဒါပေမဲ့မင်းသားတကယ်မင်းသားဖြစ်ပြီးတော့လောကရောက်သွားတဲ့အချိန်မှာဒါပေမဲ့တောကားတွေရိုက်ရတော့တောကားဆိုတော့အဲ့ချိန်မှာအဲ့မျိုးစိတ်နာတယ်ဆိုတာအဲ့တခုတော့ပါတယ်ပေါ့နော်တခြားတော့မဟုတ်ဘူး producer ရဲ့ကိုယ့်ပေါ်မှာလှုပ်ရှားတဲ့လှုပ်ရှားမှုတန်ကိုခံရတာလေအဲ့တခုတော့ဟိုနာကြီးစိတ်နာခဲ့တော့ငါသာသူနဲ့မရိုက်ဖြစ်ခဲ့ရင်ဆိုတော့စိတ်မျိုးရှိတာ။ငါသူနဲ့မရိုက်ဖြစ်ခဲ့ရင်ဟို producer ကောင်းကောင်းနဲ့ရိုက်ခဲ့ရင်တော့ဖြစ်မှာပဲဆိုတော့စိတ်မျိုးတော့ရှိခဲ့တာပေါ့။အဲ့တော့ညီမလေးမိတဲ့နာကြည့်မှုအဲ့တော့လည်းရှိတယ်။ကျွန်တော်နောင်တက်လာမဲ့မျိုးဆက်တွေအလင်းတွေကတော့ကျွန်တော်တို့လိုတော့ကြုံရမှာမဟုတ်ဘူး။ဒါကျွန်တော်တို့ခါရီကိုကြည့်လို့ရှိရင်တို့တို့ကအထူးဆန်းတွေဖြစ်နေမှာပေါ့နော်။ဒါပေမဲ့တေချာကြည့်ပြီးလေ့လာမယ်ဆိုတို့တို့လည်းပညာရပါလိမ့်မယ်။ဘာဖြစ်လို့လဲခစ်ကမတူတော့ဘူးဆိုတော့အခုနောက်ပိုင်းကကျတော့ကိုယ့်အကိုလည်းထူးချွန်အောင်လုပ်လို့ရတယ်။သူများရင်လည်းပြိုင်မှုအတွက်လည်းကိုယ့်အကိုရှိသမျှ social media platform တွေအသုံးချပြီးလုပ်လို့ရခဲ့ခစ်မတူတဲ့ခါကျတော့ကျွန်တော်တို့ပြောနေတဲ့ဟာတွေကတော့သူတို့တွေနားလဲကြမှာနားလဲတိုးတော့ကျွန်တော်တို့ခစ်ကျွန်တော်တို့ခါတော့ကျတော့ဒီလိုမျိုးတွေပေးဆက်ခဲ့ရတယ်ဒီလိုမျိုးတွေအနစ်နာခံခဲ့ရတယ်ဒီလိုမျိုးတွေစိတ်ရှည်သိခံပြီးတော့မှနေရာရေးတနေရာရဖို့ဝင်တိုးခဲ့ရတဲ့ခါလေးပေါ့နော်ဘာပဲပြောအားလုံးခြုံလို့သုံးသပ်လိုက်ရင်ကျွန်တော်အမှုပညာလောကအသေးချာတစ်ခုကတော့ပြောဆိုခံနိုင်ရမယ်ပြီးတော့ဝိရိယရှိရမယ်သိခံနိုင်ရမယ်အဲ့သုံးချက်ကိုပြီးရင်ကျွန်တော်ခစ်တွေဘလောက်ပြောင်းဒီလောကကြီးထဲမှာတော့ဝင်ဆက်နိုင်တဲ့နေရာလေးတစ်ခုတော့သူ့အနေနဲ့သူချိန်တိုင်းတော့ရသွားလိမ့်မယ်တော့ကျွန်တော် message ပေးတယ်ဆရာကောင်းသမားကောင်းရှာပေါ့အဓိကတော့ဆရာကောင်းသမားကောင်းရှာရမယ်မိတ်ဆွေကောင်းရှာရမယ်ပေါ့ဘယ်လို့မဆိုလေ